ကျွန်တော်လိုချင်တဲ့ပုံစံအဲ့လိုဗလားနဲ့အစီနဲ့ရောနေတဲ့ပုံစံကြီးလိုချင်တာကိုဒါပေမဲ့မထင်ထားလောက်အောင်နိုးဝပိုဆူသွားတာတော့ကျွန်တော်လည်းမတက်နိုင်ဘူးကျွန်တော်လည်းမမျောလင့်ထားဘူးပေါ့နော်ဟိုကတော့မက်ကစ်ကပြောထားလို့ကျွန်တော်မပြောဘူးပေါ့နော်ဒီကျွန်တော်တော့လုံမဲ့ဟာတော့ကျွန်တော်ပြောလို့ရပါတယ်ဟိုဟာတားရီခုတ်ပြီးတော့ရောင်းနေတူပေါ့နော်အေးဟိုမှာတော့အနောက်နိုင်ငံမှာတော့ဘာချာလို့ပါဘူးအဲ့လိုခေါ်တာပေါ့အသက်အန္တရာယ်ရှိတဲ့ယောဂသည်တွေပါလုပ်ကိုရည်လည်းရှိတာဆိုတော့အဲ့အချိန်ကြာလို့ရှိရင်လည်းအယူကောက်ကကြီးပိန်ချုံသွားဦးမှာဖြစ်ရင်လည်းဖြစ်ဦးမှာပေါ့နော်မပြောတတ်သေးပါဘူးပေါ့ကျွန်တော်တို့နှစ်ယောက်ကအဲ့လိုမျိုးမရှိဘူးဟိုကျွန်တော်ပြန်ချုပ်ရတဲ့အခါကြီးလည်းအများကြီးရှိတယ်သူပြန်ချုပ်ရတဲ့အခါကြီးလည်းအများကြီးရှိတယ်ပြောရတဲ့ယောက်တော့အတင်းလျှော့လို့ရှိတာအဲအဲ့လိုမျိုးပေါ့နော်ကျွန်တော်ကတော့ပြောရဲလင်းနဲ့မင်းရှာနေသွားဆိုတာကျွန်တော်တို့စကားများတဲ့ပုံစံကဟိုငင်းတာဗျာအငင်းပွားတဲ့ပုံစံမျိုးပေါ့နော်ဥမာထားလိုက်ပါလို့ဖျားသွားပြီဆိုရင်ကျွန်တော်ကဟိုလိုမျိုးပြောရတဲ့ယောက်ကအကြီးကြီးမားမားပြဿနာကိုရံဖြက်စရာမှမရှိတာအဲ့တော့အသေးမွားပြဿနာပြဥမာဖျားသွားလာတာဆိုခဏကူပြာမိုးဝါမှာချုပ်ခဲ့မယ်တတ်ထားရလို့ရတယ်ဟိုဘူးကားပေါ်မှာချွတ်တာပူကောင်းတယ်ဟိုအဲ့အဲ့ဒါကိုညင်းနေကြတယ်အဲ့ဒါကိုညင်းနေကြအဲ့နဲ့အနောက်ကအမေကဒီနေ့ငါတို့ကဖရာဖူးအောင်မလာအဲ့လိုပြောတယ်ဟုတ်လေ तू သူ့ဖက်ကကောင်းမှထားခဲ့တယ်လေကျွန်တော်ကစီဝါပြီးတော့မိုးဝါမှာချွတ်လိုက်တယ်လေဒါပဲ easy ဖရာဘလာမှာလေကျွန်တော်လိုချင်တဲ့ပုံစံအဲ့လိုဘလာနဲ့အစီနဲ့ရောနေတဲ့ပုံစံကြီးလိုချင်တာကိုအဲ့ကြောင့်မို့ကျွန်တော်အဲ့လိုမျိုးဒါပေမဲ့ဟိုမထင်ထားလောက်အောင်နိုးဝပိုဆူသွားတာတော့ကျွန်တော်လည်းမတတ်နိုင်ဘူးကျွန်တော်လည်းမမျောလင့်ထားဘူးပေါ့နော်အမှန်တကယ်အရင်တော့တော့မဆဲပဲသူက fluffy ဖြစ်ပြီးတော့တွဲကြသွားပြီးတော့ဆူသွားတယ်လို့ဖြစ်သွားတာပေါ့နော်အဲ့ဒါကလည်းပဲအဲ့အစီအိုပြန်ချနိုင်သွားလို့ရှိရင်မဆဲပဲပြန်ကြံခဲ့မှာပေါ့ဒါပေမဲ့အဲ့ဒါကတော်တော်လုတ်ပါတယ်ဟိုရိုးတန်းအစီမရှိရဲ့သူဗလာကြီးအောင်လုတ်ဖို့ကလွယ်တယ်အဲ့ဒီရုပ်ရှင်ဇာတ်ကားမှာပြည့်တဲ့မြန်မာနဲ့ character ကလည်းကျွန်တော်တကားမမြင်ဘူးမမျောလင့်ထားတဲ့အမျိုးပါ။အဲကြောင့်မဲဝမုံရှင်ကြီးရဲ့ညီလေးအေးချမ်းတော်အပြီးတော့တခြားလူတွေအများကြီးလည်းပါသေးတယ်ဗျ။ဟုတ်။အများကြီးအကူညီနန်းနဲ့လည်းပါတယ်။အဲ့လိုမျိုးပဲကိုကြီးအဲ့လိုမျိုးအများကြီးပါတယ်ဗျ။ဟုတ်။ကျွန်တော်မက်ကစ်ကမပြောတော့မပြောခိုင်းတာဘူးဗျ။ဟိုကျွန်တော်အားလဲအားနာဘယ်လိုပြောရမလဲ။ဟိုဟာပေါ့ဟိုမကောင်းတဲ့ကာရက်တာတစ်ခုပေါ့ဗျ။နော်။အဲ့လိုမျိုးပါ။အဲ့လိုမျိုးဟုတ်ပါဟုတ်။ဟိုကတော့မက်ကစ်ကပြောထားလို့ကျွန်တော်မပြောဘူးပေါ့နော်ဒီကျွန်တော်နောက်လုံမဲ့ဟာတော့ကျွန်တော်ပြောလို့ရပါတယ်ဟိုဟာတားရီခုတ်ပြီးတော့ရောင်းတဲ့လူပေါ့နော်အေးဟိုမှာတော့အနောက်နိုင်ငံမှာတော့ဘာချာလို့ပါဘူးအဲ့လိုခေါ်တာပေါ့အသားမတက်ဘူးတားမတက်ဘူးတက်ပြီးသားဟာကိုပဲသွားယူပြီးတော့အဲ့ဈေးမှာအဲ့လိုအသားအတွဲကြီးနဲ့ရောင်းအဲ့လိုမျိုးပေါ့နော်ဒါမဲ့ဟိုကျွန်တော်စင်စာလို့တော့မသိသေးဘူးကြာအဲ့ကြောင့်မျိုးကျွန်တော်တိတ်တော့အဲ့ဒါကြီးမပြောတော့မပြောနိုင်အပိုင်းကြီးမပြောနိုင်ဘူးပေါ့အဲ့လိုကလာတိုက်တာမျိုးရရရရလဲဟုတ်ရိုက်ဖို့လောက်ထားတာရှိရဲ့ဒါပေမဲ့အဲ့အတွက်စင်စာရမရဆိုတော့ကျွန်တော်တို့ပြန်ပြီးတော့လုပ်ပြီးမှသိကြတိရမယ်လို့ပြောတာဟုတ်ကျွန်တော်အဓိကလိုချင်တာကတော့ဗျာအဲ့လိုခုတ်တဲ့အချိန်မှာဘာကြီးဘုံဆိုအဲ့လိုအဲကျွန်တော်အများကြီးပြောလို့မရဘူးဗျာ sorry ပါကျွန်တော်တို့ဒီကဘာမှာဒီသားတိုင်းကသူတို့ဘဝကိုစီတိုင်းမှာမင်းသားမင်းမီးပဲဗျာအဲ့ဒီမှာဝါးရသူတွေလည်းပါတာပဲအဲ့ဒါကိုကျွန်တော်တိကျဟိုကျွန်တော်တို့တိုင်းသမားတွေထဲမှာဆိုရင်အဲ့လိုဝါပင်မဲ့အရန်လေးစားရတာပေါ့နော်ကျွန်တော်တိုင်းလောကလူတွေဝါပင်မဲ့အရန်လေးစားရတာဆိုဆာမိုဟောက်ရှိရဗျာဆာမိုဟောက်ဆိုဟိုဖတ်တီမင်းသားကြီးလေသူဆိုတော့အရန်ပေါ့လေပေါ့အဲပြီးတော့ဟိုမာဒုံဆော့တူကတော့နည်းနည်းဗလာမာဆက်တူရှိသေးတယ်ပေါ့နော်အစီမဟုတ်ဘူးဆိုတော့အဲ့ဆာမိုဟောက်ကတော့တကယ်ပြရုပ်ပဲပေါ့အဲ့အဲ့လိုမျိုးပြီးတော့စတီဗင်စီဂယ်အဲ့လိုမျိုးသူတို့တွေလည်းရှိရတယ်ပေါ့နော်အဲ့လိုဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်ကတစ်သက်လုံးမှာကျွန်တော်ခန္ဓာကိုယ် body weight အမျိုးအစားပေါင်းစုံနဲ့နေဝါခြင်းဒါပါပဲလာအောင်မှာပါပဲဒါလာအောင်မှာပါပဲဟုတ်ကျွန်တော်ဟိုလိုမျိုးအသက်အန္တရာယ်ရှိတဲ့ယောဂသည်တွေပါလုပ်ကိုယ်ရည်လည်းရှိတာဆိုတော့အဲ့အချိန်ကြာလို့ရှိရင်လည်းအယူကောက်ကကြီးပိန်ချုံသွားဦးမှာဖြစ်ရင်လည်းဖြစ်ဦးမှာပေါ့နော်မပြောတတ်သေးပါဘူးဟုတ်မိမလားမိမပါပြောကွာအေးစီပဲဟုတ်အဲ့လေကွာတခြားဘာမှဟိုသူစိတ်ထိကြိုက်အောင်လှုပ်ထားတာဘာမှကြီးကြီးမားမားမရှိဘူးအဲ့လိုမျိုးအေးစီစီပဲဆိုတော့ဘာသူလည်းဘာမှမရှိပါဘူးကိုလည်းဘာမှမရှိပါဘူးသူလည်းဘာမှကြီးကြီးမားလှုပ်ထားတာမရှိဟုတ်ပြောရရင်တော့ဟုတ်ကဲ့ဟိုအချိန်လေးတစ်ခုနိုင်ဟိုတစ်ခုအချိန်လေးတစ်ခုပြောင်းသွားကြရဲကျွန်တော်မရိုက်တော့လာပဲပြောရမှာပေါ့နော်အခုတော့ဟိုဒီပို့ကလည်းမသေးပါဘူးဗျာ
အဲ့တော့လည်းဒီဘိုးကပြန်ဝင်လာတာပါအဲ့တော့ဟိုတစ်ဖက်မှာစီးပွားရေးတွေ၃လေးခုလုံနေလဲပဲဒီဘိုးကတော့ကျွန်တော်ထင်တယ်မတေတော့ဘူးထင်တာပါပဲကျွန်တော်ကတော့နေ့တူတူကတော့ဘာမှအတိတ်မရှိတော့ဘူးညကျွန်တော်အထက်ကိုင်းဝင်ပြီးဘာသာရေးပညာလုပ်တဲ့အချိန်မှာကျွန်တော်ပျော်ပပနဲ့ရေမမောနေဖို့ရယ်တနေ့တနေ့ကုသိုလ်ရဖို့ပဲဒါပဲအဓိကပဲထားတာပါအဲ့တော့ကိုမိမကိုစိတ်ချမ်းသာအောင်ထားရဲဆိုရလေကုသိုလ်ရတာ